ပွင့်ချိန်တန်ပွင့်ရပြီမင်္ဂလာပါရှင်မဟာအနွယ် channel မှာကြိုဆိုပါရရှင်ဖူးချိန်တန်ဖူးပြီးပွင့်ချိန်တန်ပွင့်ရခြင်းသည်ပန်းဤတဘာဝဖြစ်သည်အသက်20ကျော်အရွယ်တွင်ယာရုယာကန်ရရှိနေပြီဖြစ်သောမင်းလာစီသူဘွဲတော်ရာမောင်နိုင်ဤရင်တွင်ဝယ်ရှိနေသည့်မြစ်တာငုံကလေးသည်မကွေးမျိုးစားဝင်ကြီးအက္ခမဟာတေနာပတိဤသမီးငယ်ခင်ခင်ဖြူနှင့်တွေ့သောအခါပွင့်ဖူးလာသည်မောင်နိုင်နှင့်ခင်ခင်ဖြူတို့သည်မကွေးမြတ်တမဇီရီတော်ကြီးရှိသို့ရှောက်လာသည်ဇီရီတော်ကြီးသည်မြင့်မင်းအေယာဤကန်းတဖူးတွင်ကြီးညိုပွဲတည်ရှိနေသည်ဆဲလဲတန်လွင်တို့သည်ဗုဒ္ဓဤအင်းကြီးချမ်းသာခြင်းရဲ့တင်ကေတအဖြစ်ပြန့်လွင့်နေသည်ကြားရသူတိုင်းကိုကြည်နူးစေသည်မောင်နိုင်ဤစပယ်ပန်းကုန်းကလေးအနဲ့တကုံးကိုခင်ဖြူအားပေးလိုက်သည်ခင်ဖြူမောင်ကြီးတို့ဟာပစိုးတန်းတင်အကျဉ်လင်များဘွားကိုရောက်ကြတော့မယ်ဘဝတစ်လျှောက်လုံးမှာတစ္ဆာတရားကိုအလေးထားတဲ့မောင်နှံအဖြစ်နေသွားခြင်းနဲ့ခင်ဖြူလည်းမြတ်တလွန်စီတော်မြတ်မှာလူရဆူတောင်းပါမောင်ကြီးလည်းမောင်ကြီးရဲ့ဖြူစင်တဲ့မြတ်တာနဲ့တစ္ဆာတွေကိုဖော်ပြတဲ့ဟောဒီစပယ်ပန်းကုန်းကလေးကိုရေအလင်းမှာအဋိဌာန်နဲ့မျောပြီးဇီဒီတော်ကြီးကိုပန်းကတ်မယ်ခင်ဖြူလည်းဒီလိုပေါ့ကဲတစ္ဆာပြချစ်သူနှစ်ဦးသည်ဇီဒီတော်ကြီးကိုခလန်းလန်းကဝှက်ပြေးလိုက်သည်မောင်လိုက်သည်စပယ်ပန်းနှစ်ကုန်းကိုပူတွဲပြီးအေယာဝီမြစ်ပြင်ထဲသို့မျောလိုက်သည်ဖြူရနေသည့်စပယ်ပန်းကုန်းနှစ်ကုန်းသည်ရေအလင်းတွင်ရှင်လျက်မျောနေသည်မောင်လိုက်၏မျက်ဝဲအစုံသည်တောက်ပရွှင်လန်းအားရနေသည်ရင့်အချိန်တွင်လေတရန်တစ်ချက်ဝှေ့လိုက်သည်ပန်းကုန်းကလေးနှစ်ကုန်းသည်ရေပြင်ထက်တွင်ဝဲထွက်သွားသည်မောင်လိုက်၏ပန်းကုန်းကလေးသည်မြတ်တလွန်ဇီဒီတော်ကြီး၏ချီရင်ဝဲဝစ်စင်းဆိုင်ကပ်နေတော်လေခင်ဖြူ၏ပန်းကုန်းကလေးမှာရေ၏အရှင်ဖြင့်ဇီဒီတော်ကြီးကိုကြော်ပြီးမျောပါသွားသည်ကိုတွေ့လိုက်ရသောအခါမောင်လိုက်၏စိတ်ထဲတွင်ထင်ကနေဖြစ်သွားသည်သို့တော်မောင်လိုက်တယောက်စွန့်ရည်သောကစိတ်များကိုအပြုံးနှင့်ဖုံးပစ်လိုက်သည်ကဲသွားကြပါစို့ခင်ဖြူရဲ့ဘာမှစိတ်မကောင်းဖြစ်မနေပါနဲ့ရေစီးရဲ့တဘာဝကြောင့်သာဒီလိုဖြစ်ရတာပါခင်ဖြူကတော့ဘာမှပြန်မပြောမိမောင်နိုင်ကအဖေးမတွဲခေါ်ရသို့သာအတိမဲ့နေသူတို့မှလိုက်ပါသွားသည်ညီတို့ဆိုစီမင်းတို့မင်းနဲ့ကနောင်မင်းတို့၏အတိုင်ပင်ကအရာရှိကလေးမောင်နိုင်နဲ့မကွေးမင်းကြီး၏သမီးငယ်ခင်ဖြူတို့၏မင်္ဂလာပွဲကတော့ချင်းတဲ့ဆင်နွှဲခဲ့ပါသည်မင်းနှစ်ပါး၏မြောက်စားမှုနှင့်မျိုးရိုးကုန်များကြောင့်မင်္ဂလာလက်ထက်ပွဲစီကားတက်မြိုက်ခြင်းလည်းဖြစ်နိုင်သည်ကျင်စာဦးဇနီးမောင်နှံတို့ချီလွမ်းသည့်ဘဝစကန်တစ်ခုစီတို့ပျော်ရွှင်စွာကိုနားဝင်ရောက်ခဲ့ပါပြီမကွေးမြတ်တလွန်စီရိုကြီးတင်အမှန်မထင်ကြုံတွေ့ခဲ့ရသည့်စိတ်မကောင်းစရာဖြစ်ရကလေးကလည်းအလိုလိုမေ့ပြောက်တဲ့လောက်ပဲရှိခဲ့သည်မောင်နိုင်ကအသက်ငယ်တော်လဲကြီးမားသည့်နိုင်ငံရေးတာဝန်များကိုထမ်းရွက်နေရသည့်အတွက်ညညမှာဖြစ်ခဲ့ရခြင်းကြောင့်ဖြစ်နိုင်သည်မောင်နိုင်သည်ကြီးနူးကျင်စာဥဘဝကိုပြဝမခံစားနိုင်ရှာနိုင်ငံတော်အရေးများကိုစွမ်းတမန်တဲ့ဘူးထမ်းရွက်နေရခြင်းကသာမောင်လိုက်ကိုပိုက်ဆိုးချုပ်ကင်ထားသည်